တဲ့ခင်မိနေတဲ့မြန်မာပြည်ကြီးမှာဒီအချိန်ရေတင်လေးတမောတာစီးပြီးပန်းလာတဲ့လေထောင်းစင်မခွဲခွာသူအားလုံးနဲ့တည်းဆုံးမှာဖမ်းရောက်မြန်မာလူထုမာရီဘေးအန္တရာယ်ကျရောက်ရင်တောင်ပြုံးရွှင်နိုင်မှုအသက်အာမခံပေးနေပြီလို့မြန်မာပြည်ပအလုပ်ကင်ဝန်ဆောင်မှုလုပ်ငန်းရှင်များဖွဲ့ချုပ် MOEF နဲ့ MOU ထိုးထားတဲ့ထိုင်းချေဆိုင်ပနကစ်23ကုမ္ပဏီကပြောလိုက်ပါတယ်ပနကစ်23နဲ့အတူဖုန်းကုမ္ပဏီတွေဖြစ်တဲ့ AEC ဖုန်း Plus နဲ့ထိုင်းလိုင်စင်ယာအေဂျင်စီ7ခုနဲ့အတူပေါင်းပြီးတော့မေ30ရက်နေ့ယူဇနာဟိုတယ်မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ထိုင်းမှာအလုပ်လုပ်မဲ့မြန်မာလူထုများတွေအတွက်ပနကစ်23မှာအာမခံကြီးထိုင်းပတ်ငွေ900နှစ်နှစ်စာတွင်ထားရင်ထိုင်းနိုင်ငံအတွင်းနေထိုင်စဉ်ထိခိုက်ဒဏ်ရာရမှုတွေနဲ့အသက်ဆုံးရှုံးမှုတွေအတွက်ကုမ္ပဏီကနေနာချေပေးပါတယ်လို့ကိုသိန်းဝင်းလှိုင်ကဆိုပါတယ်။လက်ချီတော့တစ်ဖက်စီဆုံးရှုံးရင်ဘတ်9000နဲ့အသက်တည်ဆုံးရင်ကျန်ရစ်တဲ့သူမိသားစုအတွက်ဘတ်ငွေ3000ကိုနှစ်ပတ်အတွင်းပေးမှာဖြစ်ပြီးအခုလက်ရှိကုမ္ပဏီမှာအာမခံထားသူမြန်မာလူသား2000ကျော်ရှိတယ်လို့ပြောပါတယ်။ထိုင်းတို့ကလည်းလူသားတယောက်နေပြီးကျွန်တော်တို့ကုမ္ပဏီကဘယ်တောင်ထိုင်းနိုင်ငံမြေထဲမှာလုံးမနဲ့ပဲနားမှာပဲဖြစ်ဖြစ်ကျွန်တော်စားကြည့်လို့ခုပြီးခုလည်းအင်တာဆုံးဆုံးနေဆိုလို့ရှိရင်ကျွန်တော်တို့ကတတ်မှတ်ထားတဲ့ဟာတော့ကိုလက်တဆောင်ဆိုလို့ရှိရင်ပေါ့လို့9000တတ်မှတ်ထားပါတယ်လက်တဆောင်ဆိုလို့ရှိရင်3000ပေါ့နော်ကျွန်တော်ဆုံးဆုံးလေဒီတိုင်းပါပဲ9000ပါကျွန်တော်တဆောင်ဆိုရင်3000ပါပြန်ကျွန်တော်ခုလက်ရှိမှာတော့ကျွန်တော်ဒီအမူရနဲ့စလို့ကြည့်ရကျွန်တော်အမတ်ကလုပ်တာဆိုလို့ရှိရင်ကျွန်တော်တို့10000ကျော်ကျော်လောက်လို့ရှိပါပြီအေးစီယာနေထိုင်းနိုင်ငံသွားမယ်မြန်မာလူထုများတွေအတွက်လက်ရှိရောင်းချပေးနေတဲ့မင်္ဂလာပါဖုန်းငွေဖြည့်ကတ်တွေစာလာမယ့်ကြွန်လာမှာထိုင်းစီယာကထုတ်တဲ့ Mindcat Operator နဲ့ AVG တို့နဲ့ပေါင်းပြီးတော့ခံစားဝင်များများရမယ် Mindcat စင်ကတ်တွေပြောင်းလဲရောင်းချတော့မယ်လို့မဝင်းဝင်းမော်ကဆိုပါတယ် Mindcat ဖုန်းချင်းချင်းဆိုရင်မနက်၈နာရီနဲ့ညနေ၆နာရီအထိဖုန်းပြောကပေးစရာမလိုပဲ၆လအတွင်းမှာလည်း 500 MB Internet လက်ဆောင်သုံးခွင့်ရှိတယ်လို့ပြောပြပါတယ်ဖုန်းစင်ကတ်ကတော့ငွေဖြစ်ကတ်ဝေဒါနဲ့အလကားရမှာလို့လည်းပြောပါတယ်မင်္ဂလာကြတော့သူကမနက်၈နာရီနဲ့ညနေ၆နာရီကိုအခမဲ့ပြောဟိုပြောခွင့်ရှိရပါတော့ဒါပေမဲ့တောက်လျှောက်ကြည့်ပြောလို့တော့မရအောင်တနာရီလောက်ပြောရမယ်ပထမအဦးဆုံးတနာရီပြောမယ်ဖုန်းတစ်ခါချလိုက်မယ်နောက်တစ်ခါပြန်ခေါ်လို့ရတယ်တောက်လျှောက်ကြည့်တော့ခွန်တော့လို့မရအောင်စင်ကတ်ကိုစတင်သုံးတော့မယ်ဆိုလို့ရှိရင်သူကဟိုကအင်တာနက်ကအခမဲ့၆လအတွင်းမှာဘာပိုင်း930ခွင့်ရှိငွေဖြည့်ကဝယ်လို့ရောင်းနေတယ်စင်ကတ်က free ပေးတာ Don't Plus ကတော့မလေးရှားနိုင်ငံမှာတွားရောက်ပညာသင်ကြားမယ်ကျောင်းသားတွေအတွက်ဖုန်းစင်ကတ်အခမဲ့ပေးနေတဲ့ကုမ္ပဏီပါ။ကျောင်းအေဂျင်စီတွေနဲ့ချိတ်ဆက်ပြီးစင်ကတ်တွေပေးနေတဲ့တုံးပလက်စာစင်ကတ်အသုံးပြုသူတွေအတွက်လည်းအသက်အာမခံကြီးတွေပေးနေတယ်လို့မတ်တနာဇော်ကပြောပြပါဗျ။တနန်းနဲ့တူတွေပေးဆိုအမတို့အမှန်တနန်းသားတွေအားလုံးကိုအလကားပေးတာစင်ကတ်ကိုလေစင်ကတ်ကိုအလကားပေးတာပြီးတော့အမတို့စင်ကတ်ကအမတို့ရှိရနေတော့10ပါသွားတယ်ပေါ့နော်နောက်ထပ်ပြီးတော့သူက30ထည့်ပြီးတော့ဖြည့်သုံးလိုက်မယ်ဆိုတာနဲ့သူကအသက်အာမခံကြီးအော်တိုရောက်ပါတယ်။အသက်အာမခံကိုတိကျတော့ဖားပြမလို့ငွေဖြည့်ကတ်ကို30ထည့်သွားရုံနဲ့တစ်လ30ပုံမှန်လေးထည့်သွားရပဲသူကအော်တိုအသက်အာမခံကြီးရတယ်